အားလုံးပဲမင်္ဂလာပါ Basket တင်ကြရေးမှကြိုဆိုပါရစေ။ဒီချိန်ကတော့ Basket ရဲ့ Grade 5 Senate အကြံကိုတင်ကြပေးမယ့်ဒီချိန်သင်ယူဆောင်ပါ။ဒီချိန်ကဒီနေ့တင်ချရဲ့အခန်း19ကကျန်တဲ့ပုံစံလေးတွေကိုပြောသွားမှာပါ။ဟုတ်ပြီ။ကျေတို့တင်းနဲ့3 5 6ခုပြီးသွားပြီဆိုတော့8ကစမယ်နော်။8နီနီယာတဲ့လက်ဖက်ရည်9ပိုင်း2ပိုင်းလီတာကိုတောက်သုံးပြီးလက်ဖက်ရည်3ပိုင်း2ပိုင်းလီတာကျန်ရှိသည်တဲ့။ဟုတ်ပြီနော်။သူတောက်လိုက်တာ9ပိုင်း2ပိုင်းလီတာကျန်တဲ့ခွက်ထဲမှာကျန်တဲ့လက်ဖက်ရည်က3ပိုင်း2ပိုင်းလီတာတဲ့ဟုတ်ပြီနမကကြီးမူလတွင်အစလက်ဖက်ရည်လီတာမြများရှိခဲ့သည်နီးတဲ့ကဲအဲ့ကြောင့်ချက်လို့မလုပ်မလဲသူတောက်လိုက်တဲ့လက်ဖက်ရည်ရဲ့ကျန်တဲ့လက်ဖက်ရည်ကိုပေါင်းလိုက်မယ်ဟုတ်တယ်နော်အဲ့ဆိုရင်9ပိုင်း2ပိုင်းအပေါင်း3ပိုင်း2ပိုင်း9ပိုင်း2ပိုင်းအပေါင်း3ပိုင်း2ပိုင်းဟုတ်ပြီပိုင်းနဲ့ပိုင်းကြီး sorry အပိုင်းကိန်းကြီးပေါင်းတယ်ဆိုလို့ရှိရင်ချက်လို့မလုပ်မလဲပိုင်းကြီးညှိမယ်93နဲ့ပိုင်းကြီးက21ဟုတ်ပြီ921ဖြစ်အောင်3နဲ့မြောက်သလို2ကိုလည်းမြောက်တော့326အပေါင်း3ကို21ဖြစ်အောင်9နဲ့မြောက်တယ်အဲ့ကြတော့2ကိုလည်း9နဲ့မြောက်မယ်944 21ပိုင်း624နဲ့ဆိုတော့20ပိုင်းရမလား21ပိုင်း20ပိုင်းချေတော့ဒါကျင်းလို့လည်းမရဘူးစားလို့လည်းမရဘူးဆိုတော့21ပိုင်း20ပိုင်းလီတာရတယ်နမကကြီးရမနော်ဟုတ်ပြီနမခါကိုဒီလိုမျိုးပုတ်စာရေဆိုလို့ရှိရင်လေပုတ်စာသူကစာလိုပေးထားဆိုတော့စာကိုတိတ်ချဖက်အဲ့လိုမှခြေတို့ကဘာလို့ရှာခိုင်းလဲဆိုတာသိမှာနော်ဒီခါလေးကြရင်စာကိုတိတ်ချမဖက်ဖဲနဲ့လေဘာရှာခိုင်းမှမသိတာလေဖြစ်တဲ့တယ်နော်စာကိုတိတ်ချဖက်မယ်နမခါကိုနောက်တစ်ချိန်နေနဲ့လက်ဖက်ရည်6ပိုင်း4ပိုင်းလီတာကိုတောက်300တဲ့လက်ဖက်ရည်လီတာမြင်မြတ်ကြံမြင်နီးတဲ့ကဲအဲ့ကြတော့ခြေတို့ကဘာလုပ်မလဲဆိုတော့ခါတော့ကြံတဲ့လက်ဖက်ရည်ကိုလိုချင်တာကြံတဲ့လက်ဖက်ရည်လိုချင်တယ်ဆိုဘာလို့ရတော့မှာနှုတ်ရတော့မှာဟုတ်တယ်နော်အဲ့ကြတော့ချက်ရစုစုပေါင်းနေရတယ်ပြီးတော့6ပိုင်း4ပိုင်းကိုနှုတ်လိုက်မယ်ဆိုလို့ရှိရင်အဖက်ကြီးကျန်နေလीတာဟုတ်ပြီနော်အဲ့ကြတော့စုစုနံပါတ်ကကြီးမှာစုစုကရှာထားတာဘယ်လောက်ရတယ်ချက်တို့21ပိုင်း20ပိုင်းဟုတ်ပြီနော်အဲ့ဒီဟာတွေကနေသူတောက်လိုက်တဲ့လီတာက6ပိုင်း4ပိုင်းဆိုတော့6ပိုင်း4ပိုင်းကိုနှုတ်ပေးလိုက်နှုတ်တာဟာလည်းပဲချက်တို့ပိုင်းချင်းကြီးအောင်ညှိပြီးတော့နှုတ်ပေးမယ်ရမနော်ဟုတ်ပြီနံပါတ်9 collecting greater than သို့မဟုတ် less than သို့မဟုတ် equal သင်္ကေတများဖြည့်ပါတဲ့ဒါကလွယ်ပါရဲ့နော်ချဲတို့ကာကြီး6ပိုင်း5ပိုင်းအဲ့ကြောင့်ဒသမကိန်းဆိုရင်သာချဲတို့ကဘယ်ဟာကြီးတယ်ဘယ်ဟာငယ်တယ်သိတာလားအဲ့အတွက်ကြောင့်စားကြည့်မယ်အဲ့ကြတော့9ကိုတီး6နဲ့စား6တုံညသည်3ညအနောက်5ကျွန်းဒသမထိုး3ညဆွဲချဟုတ်တယ်နော်အဲ့ကြတော့6ဘလောက်လीဖြစ်မလဲ68 48နှစ်ကျွန်းအဲ့ဒါနော်အဲနောက်တစ်ခုခြေတော့ဘာဖြစ်မလဲအဲ3ညဆွဲချ6242အဲ့ဒါနော်အဲ့ကြတော့သူက20ဆို6318 3ညတသမ83ခြေတော့မတွက်တော့ဟုတ်ပြီနော်သူက3ညတသမ8နဲ့3ညတသမ83ဘယ်ဟာပိုကြီးလဲ3ညတသမ83ဟာကြီးတာပေါ့အဲ့ကြတော့ greater than လीရမနော်ကြီးတဲ့ဘက်ကို greater than ဖတ်တဲ့အချိန်မှာရှေ့ရကဏ္ဍအနေနဲ့ခြေတော့ဖတ်တယ်ဒါဆိုရင် greater than ဒီကောင်လေးဆိုရင် less than ရှေ့ရကဏ္ဍကငယ်တဲ့တူကြရှေ့ရကဏ္ဍအနေနဲ့ less than ဖတ်တယ်ရမနော်ကဲအဲ့ဆိုခါခွေးကငယ်တက်ထားမယ်နော်အပိုင်းကိန်းကိုဒသမကိန်းပြောင်းပြီးတော့ကြီးတာငယ်တာနှိုင်းရှင်းမယ်ဟုတ်ပြီနံပါတ်30အောက်ဖော်ပြပါမြင်းပြိုင်နှစ်ချောင်းကြားရှိတရိကန်သုံးခုဧရိယာများပေါင်းလက်ကိုရှားပါတဲ့ကဲဧရိယာရဲ့တရိကရဲ့အေဒီယာကိုရှာခြင်းရင်အလျား sorry အခြေအမြောက်အမြင့်အစား2ဟုတ်ပြီနော်ပုံသေးနည်းရအဲ့ကြတော့အခြေရဘယ်လောက်လဲသူအကုန်လုံးစာပေးထားပြီးသား18တဲ့အမြင့်က5ဟုတ်ပြီနော်အစား2ဆိုတော့ပုံသေးနည်းလေးထည့်တွက်လိုက်အောင်မယ်ကဲနံပါတ်7တရိကန် AB နဲ့ C တို့အောက်တွင်ပြထားသည်တဲ့ဟုတ်ပြီနံပါတ်ကကြီးကဘာရှာခိုင်းလဲဆိုတော့တရိကန် B ဧရိယာသည်တရိကန် AE ဧရိယာအစမြများရှိသည်နည်းဟုတ်ပြီအစတွေမေးတာချဲတော့အစဆိုရင်ဘာလို့ရမှာလဲအစအလိုချင်းစားရမှာလေဟုတ်တယ်နော်အဲ့ကြတော့အရင်ဦးဆုံးဧရိယာတွေခြေတော့မသိသေးဘူးတရိကန် A လည်းမသိသေးဘူး B လည်းမသိသေးဘူး C လည်းမသိသေးဘူးအဲ့ကြောင့်မို့တရိကန် A ရဲ့ဧရိယာအရင်ဦးဆုံးရှာမယ်တရိကန် B ရဲ့ဧရိယာတရိကန် C ရဲ့ဧရိယာဟုတ်ပြီတရိကန် A ရဲ့ဧရိယာကိုလိုချင်တယ်ဆိုလို့ရှိရင်ဘာလုပ်မှာလဲအခြေအမြောက်အမြင့်အစား2ဟုတ်ပြီနော်အခြေကခြေတော့ဘာဖြစ်မလဲ 2.0 အမြောက်အမြင့်က 2.1 ဟုတ်ပြီနော်ခြေဗဇက်ကနေပဲပြောတာနားလည်လားမသိဘူးနော်ဒါပုံသေးနည်းနဲ့ထည့်လိုက်အောင်အရင်ဦးဆုံးခြေတော့ကာကြီးနဲ့ခါခွေကိုမတွက်ခင်မှာတရိကန် ABC 3ခုလုံးအေရိယာရှာထား။သူကအစဘလောက်လဲဆိုတော့ကိုကသိမှာနေနော်။အဲကြောင့်မလို့အရင်ဦးဆုံးတရိကန် A ရဲ့ ADI ညီမချင်းဆိုပြီးတော့အခြေအမြောက်အမြင့်အစား2ပြီးတော့အခြေရ 2.0 အမြင့်က 2.1 အစား2အဲ့ဒါကိုချက်တွက်လိုက်မယ်။ဟ
ဟုတ်ပြီတရီဂန်ဘီလဲထုံနေလကောက်မယ်စီလဲထုံနေလကောက်မယ်အရင်ဆုံးသူတို့ရဲ့ဧရိယာတွေကိုရှာထားမယ်ဟုတ်ပြီရပြီဆိုရင်ကာကြီးကိုတွက်လို့ရပြီတရီဂန်ဘီရဲ့ဧရိယာအဲ့တရီဂန် A ရဲ့ဧရိယာအစမင်းများရှိတဲ့နီးတယ်အဲ့ကြတော့တရီဂန် B ရဲ့ဧရိယာဆိုတော့ဆူဆာရှာထားခဲ့တဲ့တရီဂန် B ရဲ့ဧရိယာကိုတီတရီဂန် A ရဲ့ဧရိယာနဲ့စားပေးလိုက်အောင်မယ်ထွက်လာတဲ့အစလေးကိုစချေရောဘနစပေါ့နော်အဲ့လိုလေးရေးမယ်ရမယ်နော်နောက်နံပါတ်ခါကိုရလဲတရီဂန် C ရဲ့ဧရိယာအဲ့တရီဂန် A ရဲ့ဧရိယာရဲ့အစဘလောက်ရှိမလဲဆိုတော့တရီဂန် C ရဲ့ area ကို T ဟုတ်ပြီနော်တရီဂန်ဆိုတာ A ဆိုတော့ A ရဲ့ area လေးနဲ့စားပေးလိုက်အောင်မယ်ရမယ်နော်ဟုတ်ပြီနံပါတ်7တက်မီတာရှိတဲ့တန်ချောင်းကလေ1ပိုင်း2ပိုင်းကီလိုဂရမ်လေးတဲ့နှစ်3ပိုင်း2ပိုင်းကီလိုမီတာရှိတဲ့တန်ချောင်းကဘလောက်ကီလိုဂရမ်ဘလောက်လေးလဲတဲ့ဟုတ်ပြီတစ်ပေးထားတယ်အနည်းဟုတ်ပေးထားတယ်နှစ်3ပိုင်း2ပိုင်းဆိုချေတော့ရှိမှကိန့်ပြည့်ရဲ့နှစ်ပိုင်းနဲ့တစ်ထပ်တော့ကြီးသွားပြီဟုတ်ပြီနော်အများကိုရှာခိုင်းနေပါလို့မလဲမြောက်မယ်ဟုတ်ပြီနော်အနေပေးထားတဲ့အများကိုရှာခိုင်းတယ်မြောက်မယ်အဲ့ကြတော့1 10ပိုင်း2ပိုင်းနဲ့2 3ပိုင်း2ပိုင်းကိုမြောက်ပေးလိုက်ရမယ်နော်မြောက်တဲ့ဒီကောင်လေးကကိန်းရောကြီးလေးဖြစ်နေတယ်ကိန်းရောင်ပြောင်းမယ်ပြောင်းပြီးတော့ပိုင်းခြေကိုညှိစရာတော့မလိုဘူးမြောက်တာဆိုတော့ခြေသင်းတာခြေမယ်ဟုတ်ပြီနော်ပြီးတော့အကုန်လုံးမြောက်ပေးလိုက်မယ်ရမယ်နော်ရှေ့မှာလည်းဒီချေပြောခဲ့တယ်အနေပေးထားတဲ့အများကိုရှာခိုင်းတယ်မြောက်မယ်အများပေးထားတဲ့တစ်ခုကိုအနေကိုရှာခိုင်းရင်စားမယ်ဟုတ်ပြီနော်ရနမစတော့ထွန်းထွန်းရတဲ့တစ်2ရမီတာကျဲတဲ့ဧရိယာကိုစေးတုံရင်စေးဘုံ1 4ဘိုင်း3ဘိုင်းလိုအပ်ပါတယ်တဲ့ထွန်းထွန်းမှာစေးဘုံ14ဘုံရှိရင်စတရမီတာမြေမြောက်စေးတုံနိုင်မင်းနေဟုတ်ပြီကဲ तू ကဘာလို့ပြီးထားလဲဘာလို့ရှာခိုင်း sorry အနည်းကိုပြီးထားတယ်အများကိုပဲရှာခိုင်းတာပဲဟုတ်တယ်နော်ဘာလို့မှလဲချဲတို့မြောက်မှာပေါ့ဟုတ်ပြီတော့1 4ဘိုင်း3ဘိုင်းအမြောက်14ပေါ့ဟုတ်ပြီနော်ဒီကောင်လေးကိုမလုပ်မလဲချဲတို့ကင်းရောင်ပြောင်းပိုင်းကင်းပြောင်းပိုင်းကင်းတည်တဲ့ပြောင်းပြောင်းပြီးတော့ဆက်လေးနဲ့ခြေတင်ခြေရမယ်နော်ဟုတ်ပြီဆက်လေးမြည်သည့်ပုံစံကြီးမြှောက်လက်သူမဟုတ်စားလက်ဒီငါးထပ်ပူကြည့်သည်နီးနေကဲချဲတို့ရှေ့ပိုင်းမှာပြောခဲ့တယ်ဟုတ်လားအမြောက်ပုံစံမှာဆိုလို့ရှိရင်ချဲတို့ကမြောက်ကင်းကတစ်ထက်ကြီးရင်ရလာမယ့်ဖြေကဒီကင်းထက်ကြီးမယ်အဲ့ကျတော့အစားပုံစံဆိုတော့ချဲတို့ကပြောင်းပြန်ပေါ့ရမယ်နော်တခုတည်းလေးကိုပဲမှတ်ထားလိုက်။ဟုတ်ပြီ။အဲ့ကြတော့ကဲနမကကြီး9မြောက်3.98အမြောက်ကင်းမြောက်ပုစာ။ဟုတ်ပြီ။အမြောက်ပုစာဆိုလို့ရှင်ချဲတို့ကမြောက်ကင်းဝင်ကြည့်လိုက်3.98တစ်ထက်ကြီးလား။မကြီးဘူး3.3ဆိုတော့ဟုတ်ပြီ။တစ်ထက်မကြီးဘူးဆိုလို့ရှင်ရလာတဲ့အဖြေကတီကင်းအောက်ဘာဖြစ်မှာလဲ။ငယ်မှာပေါ့။ဟုတ်ပြီနော်။အမြောက်ကအတဲ့ပဲလေချဲတို့နော်။ဟုတ်ပြီ။ကဲအဲ့ဆိုရင်ခါခွေးကားငယ်ကကြီးကိုတွက်ထားမယ်။ဟုတ်ပါပြီဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုနားထောင်ပေးခဲ့ကြတဲ့တအားတို့သမီးတို့အားလုံးကိုကျေးဇူးပါနောက်ဗီဒီယိုတွေမှာပြန်ဆုံမယ်နော်